ကန်နာဒါနိုင်ငံလေမြောက်ဘက်အစုံဆုံးဒေသမှာနေထိုင်တဲ့ဒီတွားထွားတတဝါလေးကိုကြည့်လိုက်ပါဦး6လအကြောင်းစောင်းခိုပြီးတဲ့နောက်မှာတော့ဒီမွေးဖိုးလေးတွေကအရင်ဆုံးအပြင်ကိုထွက်လာကြတာဖြစ်ပါတယ်သူတို့ဟာလားပေါင်းများစွာဘာမှမစားဘဲနေထိုင်ခဲ့ကြပေမဲ့အခုအချိန်မှာတော့အစာရှာဖို့ထက်တခြားအရာတစ်ခုကိုပိုပြီးစိတ်ဝင်စားနေကြတာပါအဲ့ဒါကတော့မိတ်လိုက်ဖို့အတွက်ဒီမွေမာလီတွေကိုရှာဖွေဖို့ပဲဖြစ်ပါတယ်နော်ဒါပေမဲ့သူတို့ရဲ့ခန္ဓာကိုယ်တွေကစွမ်းရည်တွေကိုအားပြန်မသွင်းရသေးသေးပါဆိုတော့ဘာမှလုပ်လို့မရနိုင်သေးပါဘူးမွေတွေဟာသွေးအေးတတဝါတွေဖြစ်တာကြောင့်မြဲမြံဆန်ဆန်လှုပ်ရှားနိုင်ဖို့အတွက်နေဘူးထဲမှာသူတို့ရဲ့ခန္ဓာကိုယ်ကိုအရင်ဆုံးအပူပေးရမှာပါသူတို့ရဲ့အကြေးကွာလေးတွေကနေရောင်အောက်မှာတလက်လက်နဲ့တောက်ပနေတာကိုတွေ့လိုက်ရမှာပါဒီလိုနဲ့နာယီအနှဲငယ်ကြာပြီးတဲ့နောက်မှာတော့မွေးဖိုးလေးတွေဟာသူတို့ရဲ့အလုံးကိုစတင်ဖို့အစဉ်သင့်ဖြစ်နေပါပြီဒီနေရာမှာကဘာပေါ်မှာအများဆုံးစူးဝေးနေတဲ့မွေးအကောင်ကြီး2000လောက်အထိရှိနေတာဖြစ်ပါတယ်အခုတော့မွေးမာကြီးတစ်ကောင်ထွက်လာတာကိုတွေ့လိုက်ရပါပြီနော်မွေးမာကြီးတွေဟာမွေးဖိုးတွေထက်ခန္ဓာကိုယ်အရွယ်အစားတီးတီးတာတာပိုပြီးကြီးမားကြတာပါသူတို့ရဲ့ခန္ဓာကိုယ်နှွေးထွေးလာဖို့အတွက်မွေးဖိုးတွေထက်အချိန်ပိုပြီးပေးရတာဖြစ်ပါတယ်ဒီမွေးမာကြီးကမွေးဖိုးတွေကိုဆွဲဆောင်နိုင်တဲ့ဖီရိုမုန်လို့ခေါ်တဲ့အနက်တစ်မျိုးကိုထုတ်လွှတ်လိုက်ပါတယ်မွေးမာတစ်ကောင်တည်းကိုမွေးဖိုးအကောင်100လောက်ကဝိုင်းပြီးလိုက်နေကြတာပါခန္ဓာကိုယ်ကိုမြဲမြံနှွေးလာအောင်ဒီမွေးမာကြီးကမွေးဖိုးနေတွေရဲ့ခန္ဓာကိုယ်ကထွက်တဲ့အပူရှိန်ကိုအသုံးချနေတာဖြစ်ပါတယ်အဲ့ဒီအနက်ကြောင့်ယူသွက်သွားတဲ့မွေးဖိုးလေးတွေဟာမွေးမာကြီးကိုအပြိုင်အဆိုင်ဝိုင်းအောင်ပြီးလိုက်နေကြတာပါအခုဆိုရင်သူမရဲ့ဘေးနားမှာမွေးဖိုးပေါင်းယာနဲ့ချီပြီးစုပြုံနေတဲ့အထက်မိတ်လိုက်ဖို့တောင်ခက်ခဲနေတာကိုတွေ့လိုက်ရမှာပါမွေးမာကြီးကသူမရဲ့ပါးစပ်ကိုအကျယ်ကြီးဟားလိုက်တာကိုလည်းမြင်တွေ့ရမှာဖြစ်ပါတယ်ဒါပေမဲ့ဒီမွေးမာကြီးမှာတော့အတန်မာဆုံးမွေးဖိုးကိုရွေးချယ်နိုင်မဲ့သူမကိုယ်ပိုင်နီလန်းလေးတွေရှိနေပါတယ်လို့ပြောလိုက်ပါရစေ။